ဒီနေ့ဆွေးနွေးတင်ပြပေးမယ့်အကြောင်းအရာကတော့ very ရဲ့ scope ပဲဖြစ်ပါတယ် very ရဲ့ scope ဆိုတာဘာလဲဆိုတော့ very တစ်ခုကိုကြီးညာပြီးဒါမှမဟုတ်ဖန်တီးပြီးတဲ့အချိန်မှာအဲ့ very ကိုရိုက်ယူအသုံးပြုနိုင်တဲ့သူ့ရဲ့ area ပဲဖြစ်ပါတယ် program ရဲ့အစိတ်ပိုင်းဘယ်နယ်ပယ်ထိအသုံးပြုနိုင်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဒီအချက်ကအရေးကြီးပါတယ်ဒီအချက်မှားယွင်းသွားလို့ရှိရင်ယူဆတာမှားယွင်းသွားရင် program ကြီးမှားသွားမှာဖြစ်ပါတယ်အဲ့တော့ very ကိုကျွန်တော်တို့ကြီးညာတဲ့နေရာမှာ function တစ်ခုရဲ့အတွင်းမှာကြီးညာနိုင်ပါတယ်နောက်တစ်ခုကဒီ block တစ်ခုရဲ့အတွင်းမှာကြီးညာနိုင်ပါတယ်နောက် function တွေရဲ့အားလုံးရဲ့အပြင်ဘက်မှာကြီးညာနိုင်ပါတယ်နောက်ပြီးတော့ function တွေရဲ့ input parameter အနေနဲ့ဒီ input argument အနေနဲ့ထည့်သွင်းပြီးတော့ကြီးညာပေးနိုင်ပါတယ်အဲ့တော့ကျွန်တော်တို့တွန်ခွင်းတစ်ခုကြားထဲမှာဖန်တီးထားတဲ့ variable တွေကိုအဲ့တွန်ခွင်းကြားထဲမှာအသုံးပြုနိုင်ပါတယ်ကိုဖန်တီးထားတဲ့တွန်ခွင်းတွေထဲမှာတခြားခွင်းတွေရှိနိုင်ပါတယ်အဲ့ဒါဆိုလို့ရှိရင်တွန်ခွင်းတွေရဲ့အပေါ်ဆုံးမှာကြီးညာထားတဲ့ variable ကိုအတွင်းထဲကခွင်းတွေကယူသုံးနိုင်ပါတယ်အတွင်းဆုံးတွန်ခွင်းမှာကြီးညာထားတဲ့ variable ကိုတော့အပြင်ကတွန်ခွင်းတွေကနေပြီးတော့ယူပြီးတော့မသုံးနိုင်ပါဘူးအဲ့တော့ global variable ဒါမှမဟုတ် fine variable ဒါမှမဟုတ် external variable လို့ခေါ်တဲ့ variable တွေက function တွေအားလုံးရဲ့အပြင်ဘက်မှာရှိပါတယ်အထူးသဖြင့်ကျွန်တော်တို့ဒီ function တွေဒီ C program မှာဆိုရင်ထိပ်ဆုံးပိုင်းမှာကြီးညာထားလေးရှိပါတယ်ဒါတွေကိုကျွန်တော်ပြီးရင် practical ပြပါမယ်အဲ့တော့ variable တွေကိုကြီးညာတဲ့အချိန်မှာ use ပြုရမယ့်ချက်ကတော့ variable ထဲမှာအမိုက်တွေဒီ run ထဲမှာရှိနေတဲ့ value တွေဝင်နေတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့က variable တစ်ခုကိုကြီးညာပြီးရတဲ့တန်ဖိုးတစ်ခု assign လုပ်ထားသင့်ပါတယ်အဲ့ဒါကို initialization လို့ခေါ်ပါတယ်အဲ့တော့ integer ဆိုရင်0ထည့်သွင်းလေးရှိပါတယ် float ဆိုလို့ရှိရင် 0.0 character ဆိုရင် /0 pointer ဆိုလို့ရှိရင် nar double ဆိုလို့ရှိရင် 0.0 စသဖြင့်ထည့်သွင်းလေးရှိပါတယ်ဒါပေမဲ့ view ဆိုင်ရမယ့်ချက်ကတချို့ variable တွေက0ဖြစ်လို့မရပါဘူး0ဖြစ်ရင်0ဖြစ်လို့မရတဲ့0ကိုအရေးကြီးသုံးထားတဲ့နေရာတွေရှိတတ်ပါတယ်အဲ့ခါကျရင်အနှုတ်1တို့ဒါမျိုးအသုံးပြုရတာရှိပါတယ်အဲ့တော့ variable တွေမှာနာမည်အတူပေးမိတဲ့အချိန်မျိုးမှာကျွန်တော် NAL ရှိတတ်ပါတယ် variable တွေကိုနာမည်ပေးတဲ့အချိန်မှာလည်းကျွန်တော်တို့အတိအကျအပြည့်စုံပေးထားနိုင်ရင်ပိုကောင်းပါတယ်နာမည်ရှိပေးထားနိုင်ရင်အဓိပ္ပာယ်ရှိပေးထားနိုင်ရင်ပိုကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီဥပမာလေးကိုကြည့်အောင်ဒီဥပမာလေးမှာ A ရယ် B ရယ် C ရယ်၃ခုကကျွန်တော်တို့ဒီ main ဆိုတဲ့ function ခွင်းထဲမှာရှိနေပါတယ်ဒါကြောင့်သူ့ scope ကဒီ main အစအဆုံးမှာသူ့ကိုယူသုံးနိုင်ပါတယ်တခြား function တွေရှိခဲ့မယ်ဆိုရင် A ရယ် B ရယ် C ကိုယူသုံးလို့မရပါဘူးတခြား function တွေမှာအဲ့ဒီလိုမျိုး A ရယ် B ရယ် C ရယ်နာမည်တူပေးခဲ့လို့ရှိရင်နာမည်သာတူတာပါအဲ့ value တွေကမတူပါဘူးဥပမာဆိုရင်ဘာနဲ့တူလဲဆိုတော့ကိုယ့်အိမ်မှာဟလာကိုယ့်အိမ်မှာခေါ်တဲ့နာမည်နဲ့တခြားအိမ်မှာခေါ်တဲ့နာမည်နဲ့တူနိုင်ပါတယ်ဟလာဒါပေမဲ့ကိုယ့်အိမ်ကလူကကိုယ့်အိမ်ကလူပါပဲသူ့အိမ်ကလူကသူ့အိမ်ကလူပါပဲအဲ့တော့ဒီမှာဆိုလို့ရှိရင် global variable G ကိုအပြင်မှာထွက်ပြီးကြီးညာထားတာကိုတွေ့ရမှာဖြစ်ပါတယ်အဲအကြောင်းသူ့ကို file တစ်ခုလုံးကနေပြီးသူ့ကို access လုပ်လို့ရတဲ့အတွက်ကြောင့် file variable လို့လည်းခေါ်ပါတယ်အပြင်မှာရှိလို့ external variable လို့လည်းခေါ်ပါတယ်သူ့ global variable လို့လည်းခေါ်ပါတယ်အဲ့တော့အဲ့ဒီ G ကိုကြိုက်တဲ့နေရာကနေ function တွေကနေပြီးတော့ယူသုံးနိုင်ပါတယ်ဒီ main function တွေမကဘဲနဲ့အဲ့တော့ဒီမှာခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲ external variable တွေ global variable တွေကို initialize value ထည့်ပေးထားသင့်ပါတယ်အဲ့တော့အပြင်မှာကြီးညာထားတဲ့ G နဲ့အတွင်းမှာကြီးညာထားတဲ့ G နဲ့မတူပါဘူးဒါပေမဲ့ဒီ external variable ကိုဘယ်နေရာမှာဆိုခေါ်သုံးလို့ရတယ်လို့ဆိုပေမဲ့ဒီ local variable တွေနဲ့နာမည်တူနေခဲ့လို့ရှိရင်တော့ local variable တန်ဖို့ပဲယူမှာဖြစ်ပါတယ်ဒီနေရာမှာ print ထုတ်ပေးလိုက်မဲ့ G ဟာဒီ local ထဲမှာကြီးညာထားတဲ့တန်းကိုပဲ print ထုတ်ပေးမှာဖြစ်ပါတယ် external variable ကိုယူသုံးမှာမဟုတ်ပါဘူးအော်ဒီကြီးညာနည်းကတော့ formal variable လို့လည်းခေါ်တယ်ကျွန်တော်တို့ဒီ parameter အနေနဲ့ကြီးညာလိုက်တာဖြစ်ပါတယ် input argument အနေနဲ့ကြီးညာပေးလိုက်တာ function ရဲ့ input argument အနေနဲ့အဲ့တော့ဒီ function ကိုခေါ်သုံးတဲ့ဒီ call လုပ်တဲ့ function တွေကနေပြီးတော့ဒီထဲကို value တွေထည့်ပေးလိုက်ရမှာဖြစ်ပါတယ်သူ့ကိုခေါ်တဲ့ function ကဒီ function ထဲကို value တွေထည့်ပေးလိုက်ရမှာဖြစ်ပါတယ်အဲ့တန်ဖိုးတွေ assign လုပ်ပြီးယူသုံးမှာဖြစ်ပါတယ်အဲ့သူ့ရဲ့ scope ကဒီ function ပဲရှိပါတယ်ဒီ function ပြီးသွားတယ်အဲ့ variable တွေမရှိတော့ပါဘူးဒါတော့ကျွန်တော်တို့ variable တွေကို
ကြိုပြီးတော့ initialize ပြုလုပ်ဖို့အတွက်အကြံပြုထားတာဖြစ်ပါတယ် integer ဆို0 character ဆို /0 float ဆိုရင်0ဒါ 0တောင်မှ 0.0 ပေါ့နော်နောက်တစ်ခုကဒီ pointer ဆိုရင်ဒီနားထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနမူနာ program လေးကိုတစ်ချောင်းချင်း run ကြည့်အောင်ပထမဆုံးကျွန်တော်တို့ step over နဲ့သွားမယ်ဒီ variable လေးတွေစောင့်ကြည့်ဖို့အတွက်ကိုကျွန်တော်ဒီကောင်လေးကို add wedge ထည့်လိုက်မယ် add wedge လုပ်ဖို့အတွက်ထည့်လိုက်မယ်3ခုရှိမယ် A ရယ် B ရယ် C ရယ်အဲ့တော့ကျွန်တော်တို့ program စတာချင်းမှာဆိုလို့ရှိရင်ဒီမှာဘာတွေတွေ့ရမှာလဲဆိုတော့ A ရယ် B ရယ် C ရယ်ထဲမှာ value တွေဝင်နေတာတွေ့ရမယ်အဲ့ value တွေကထည့်တယ်မထားဘူးကျွန်တော်တို့ဝင်နေတယ်ဒါ initialize မလုပ်လို့ဖြစ်လာတဲ့ program လေးတွေဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့နှစ်ခါထပ်နေတဲ့ဟာတွေကျွန်တော်ဖြတ်လိုက်တော့တကြောင်ချင်း run ကြည့်တဲ့အချိန်မှာဆိုလို့ရှိရင်အဲ့တော့ဒါပါတော့ debug step over ဒါမှမဟုတ် F10 key နဲ့သွားမယ်အဲ့တော့ very ကြီးညာပြီးသွားပြီကြီးညာပြီးသွားတဲ့အချိန်မှာဒီမှာကျွန်တော်တို့အနီနဲ့ပြနေတော့တွေ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ run ကြည့်အောင် A တန်ဖို့10ဖြစ်သွားပြီလောဆယ်ညီနေတဲ့ value ကအခုမှပြောင်းသွားတဲ့ value တွေဖြစ်ပါတယ်ဒုတိယအကြောင်းဆက် run ပါမယ်B တန်ဖို့20ဖြစ်သွားပါပြီလောဆယ်20ကပြောင်းသွားတဲ့တန်ဖို့ပါ C ထဲမှာတန်ဖို့ဝင်လာပါပြီအဲ့တော့ဒီ main ထဲမှာဆိုလို့ရှိရင်ဒီ variable တွေကိုမြင်နေရမှာဖြစ်ပါတယ်ဒါတွေကသိပ်မထူးဆန်းသေးပါဘူးအဲ့တော့ကျွန်တော်တို့ initialize value တွေထည့်ကြည့်အောင် A ထဲကို0ထည့်လိုက်မယ် B ထဲကို0ထည့်လိုက်မယ် C ထဲကို0ထည့်လိုက်မယ်ဒါဆိုလို့ရှိရင်အခုနေ debug ပြန်လုပ်ကြည့်အောင်အခုနေကျွန်တော် debug ပြန်လုပ်မယ်ဆိုလို့ရှိရင်လောလောဆယ်ဒီ main မစခင်မှာတော့ဒီ variable ထဲမှာ value တွေဝင်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ variable တွေကအခုချိန်ကြမှာတကယ်ပေါ်လာမှာဖြစ်ပါတယ်အခုကြမှာတော့ initialize 0တွေနဲ့ဖြစ်သွားတာဖြစ်ပါမယ်အခုမှတကယ်တန်ဖိုးတွေဝင်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့တခြား program လေးတွေနမူနာအနေနဲ့ဆက်ပြီးတော့ကြည့်အောင်ပထမတစ်ခုကတော့ကျွန်တော်တို့ဒီထဲမှာ variable တွေစောက်ပြီးသွားပြီဒီ main function ထဲမှာတခြား function တွေထဲမှာ variable စောက်ကြည့်အောင်အခုကျွန်တော်တို့ function တစ်ခုအသစ်တိစောက်ပါမယ်အဲ့တော့ variable ကိုနာမည်အတူပေးပြီးတော့စမ်းကြည့်အောင်ဒီဘက်ကင်းပြန်လုပ်ပါမယ်အဲ့တော့ကျွန်တော်တို့ကြောင်းချင်းဆက်ရမ်းမယ်အဲ့တော့ဒီ A တွေ B တွေ C တွေဟာကျွန်တော်တို့ဒီ main function တွေက A တွေ B တွေ C တွေဖြစ်တယ်တန်ဖိုးတွေရှိနေပြီအဲ့မှာကျွန်တော်တို့ sorry function scope ကိုကျွန်တော် call ခေါ်တဲ့ဘိုင်းမရှိသေးဘူးကျွန်တော်ပြန်သွားမယ်ဒီမှာ return မလုပ်ခင်လေးမှာဒီဟာလေးကဒါ print ထုတ်တဲ့ကိစ္စအရေးမကြီးဘူး function scope ကိုကျွန်တော်တို့ခေါ်မယ်
အဲ့ function scope ကိုသုံးနိုင်ဖို့အတွက်ဆိုကျွန်တော်ဒါလေးကိုအရင်ကြီးညာပေးရမယ် include ရဲ့အောက်ထဲမှာသွားပြီးတော့ကြီးညာပေးရမယ်တချောင်းချင်းပြန်ပြီးတော့ debug ပြန်လုပ်ကြည့်အောင် step over နဲ့ပြန်လုပ်မယ်အဲ့တော့ main ထဲမှာရှိတဲ့ a နဲ့ b နဲ့ c နဲ့တန်ဖိုးတွေဝင်သွားပြီပြီးရင် function တွေကိုကျွန်တော်ကသွားလိုက်မယ်အဲ့လိုသွားလိုက်တာနဲ့ဒီ abcd တွေကဒီ abcd တွေကဒီ main function တွေအကောင်တွေမရှိတော့ဘဲနဲ့ကျွန်တော်တို့က function scope တွေက a တွေ b တွေ c တွေဖြစ်သွားတော့အဲ့ဒါပြီးသွားတဲ့အချိန်မှာကျွန်တော်တို့ပြန်လာမယ်ဒီဘက်ကိုပြန်လာတဲ့ချက်ချင်း scope ချက်ချင်းပြောင်းသွားပြီးတော့ဒီ main တွေက a တွေ b တွေ c တွေပြန်ရောက်လာတာကိုတွေ့ရမှာဖြစ်တယ်အဲ့တော့အဲ့ဒီချက်လေးတွေကို queue ဆိုင်မှာဖြစ်တယ်ဒါမှသာလျှင်ကျွန်တော်တို့အမှားယွင်းမရှိမှာဖြစ်တယ်အဲ့တော့ဒီ main ထဲမှာပြန်ရောက်သွားဒီ main တွေကဒီ value တွေကိုပြန်သုံးလို့ရတယ် function တွေအကောင်တွေကတော့မရှိတော့ဘူးပြန်သုံးလို့မရတော့ဘူးအဲ့တော့ဒီ function ကိုဒုတိယအကြိမ်ပြန်ခေါ်ကြည့်အောင်ဒုတိယအကြိမ်ခေါ်ရင်ဘာဖြစ်မှာလဲA တန်ဖိုး B တန်ဖိုး C တန်ဖိုးတွေရပြီပထမအကြိမ်ခေါ်မယ် A တန်ဖိုး12 B တန်ဖိုး22 C တန်ဖိုး264ဖြစ်သွားပြီပြန်ရောက်လာတဲ့ main တွေက value တွေပြန်ဖြစ်သွားပြီဒုတိယအကြိမ်ပြန်ဝင်တဲ့အချိန်မှာခုန value တွေမကြံခဲ့တော့ဘူးဆိုတော့တွေ့ရမယ်ခုနက12တို့22တို့အဲ့ဒီ value တွေမရှိတော့ဘူးအဲဒါကြောင့် function scope ဆိုတာဒီ function ထဲမှာပဲဒီကောင် value ကသူ့တက်တန်းရှိတကယ်လို့အဲ့ value ကိုဆက်ပြီးကြံခဲ့ခြင်းเนาะ static variable ကိုသုံးပြီးတော့ခြံထားခဲ့လို့ရတယ်ဥပမာဆိုလို့ရှိရင် c တန်ဖိုးကိုကျွန်တော်တို့ကဒီမြောက်လို့ရတဲ့တန်ဖိုးကိုခြံထားခဲ့ခြင်းလေဆိုရင်ဒီလိုမျိုးခြံထားခဲ့နိုင်တယ် run ကြည့်အောင်အဲ့တော့ဒီမှာ error ဖြစ်နေပြီအဲ့တော့ကျွန်တော်တို့ sorry ဒီမှာသူက static က constant ဖြစ်ရမှာဖြစ်တော့ကျွန်တော်တန်ဖိုးတစ်ခုထည့်လိုက်မယ်ပြန်ပြီး debug လုပ်ကြည့်အောင်အဲ့တော့ပထမဆုံး function ခေါ်မယ် A နဲ့ B နဲ့ဝင်သွားမယ်အဲ့တော့ဒုတိယ function နဲ့ပြန်ရောက်လာမယ်အဲ့မှာဘာထူးခြားချက်တွေ့ရမလဲဆိုတော့ C တန်ဖိုးကိုသူဆက်ပြီးတော့ထိန်းသိမ်းထားတာကိုတွေ့ရမယ်ဒါကတော့ဒီမှာနာမည်တူနေတဲ့အတွက်ကြောင့်ဒီ C တန်ဖိုးကိုသူထပ်ပြီးတော့သိမ်းထားတာကိုတွေ့ရမှာဒါ variable ရဲ့သဘောတရားလေးပေါ့နော်ဒီကောင်ကိုကျွန်တော်တို့ C1 လို့ပြောင်းလိုက်မယ်ဒါမတူတဲ့ variable တွေနဲ့ပြောင်းပြီးတော့ပြမယ်အဲ့တော့နာမည်အတူမထားဘူးဆိုရင်တော့ဒီပြဿနာတွေမရှိတော့ဘူးဒါကြောင့်အတက်နိုင်ဆုံးနာမည်တွေကိုသိသင့်ပေးဖို့လိုမယ်ဟောဒီမှာကျွန်တော် C1 ကို add watch မထည့်ရသေးဘူးဒီမှာကျွန်တော်တို့ထူးခြားချက်အနေနဲ့ဗာတွေ့ရလဲဆိုတော့ static variable ကိုကျွန်တော်တို့ကပုံမှန် variable နေရာမှာတိစောက်ထားတာမဟုတ်တဲ့အတွက်ကြောင့်သူ့ကိုစောင့်ကြည့်လို့မရပါဘူးဒါပေမဲ့တကယ် value သူ့ထဲမှာကျန်နေခဲ့တဲ့ဥစ္စာကို print ထုတ်ပြီးကြည့်မယ်ဆိုရင်သိရမှာဖြစ်ပါတယ်အဲ့တော့ဒါလေးကကျွန်တော်တို့ရဲ့ function scope အကြောင်းရှင်းပြတာဖြစ်ပါတယ် global variable ကတော့ဒီအပြင်မှာကြီးညာလိုက်တာဖြစ်ပါတယ်ခုန example အတိုင်းပဲ integer g ဆိုပြီးကြီးညာလိုက်မယ်ထားပါတော့သူ့ထဲမှာတန်ဖိုးတစ်ခုထည့်တင်တာပေါ့23ဒါဝင်0ကျွန်တော်တို့က function တစ်ခါခေါ်လို့ရှိရင် g တန်ဖိုးကိုတိုးပေးလိုက်မယ်တစ်တိုးပေးလိုက်မယ်
အဲ့ဆိုလို့ရှိရင် function ခေါ်တဲ့အချိန်ကြီးအတွက်ကိုကျွန်တော်တို့ကစောင့်ကြည့်လို့ရမှာဖြစ်တယ်အဲ့တော့ global variable တွေကအရန်အနေများတဲ့ variable မျိုးစားဖြစ်ပါတယ်ဒီဘက်ပြန်လုပ်မယ်အဲ့တော့ကျွန်တော်တို့ global variable တန်ဖိုးဟာ function တစ်ခါခေါ်လိုက်လို့ရှိရင်တစ်တိုးလာမှာဖြစ်တယ်ဒုတိယအချိန်ခေါ်လိုက်တဲ့အချိန်မှာ global variable 2ဖြစ်သွားမယ် global variable ကိုဒီ main ကနေလည်းခေါ်သုံးလို့ရတယ်ဒီ function scope ကဆိုတဲ့ function ကနေလည်းခေါ်သုံးလို့ရတယ်အခုဆိုရင်ဒီ main ကြောင့်ခြေတံဖိုးကတိုးသွားပါပြီအဲ့တော့ဒီမှာဆိုရင်လည်း function scope ကြောင့်တစ်ခါထပ်တိုးသွားပြီဖြစ်ပါတယ်ဒါ global variable သဘောတရားဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ input argument အနေနဲ့တန်ဖိုးထည့်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ function scope မှာ integer a integer b ဆိုပြီးတော့ဒီမှာထည့်ပေးလိုက်လို့ရပါတယ်အဲ့ဒါဆိုရင်ဒီဘက်မှာလည်း integer a integer b ဆိုပြီးတော့ထည့်ပေးရမှာဖြစ်ပါတယ်သူ့တွေကိုလည်းတန်ဖိုးတွေထည့်ပေးလိုက်ရမှာဖြစ်ပါတယ်2.4 2.3 constant အနေနဲ့ထည့်ပေးမလားa, b အနေနဲ့ထည့်ပေးမလားဆိုပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့အဲ့တန်ဖိုးတွေကိုယူသုံးမှာဖြစ်ပါတယ်ဒီမှာကြီးညာဖို့မလိုတော့ပါဘူးအမျိုးစုံစမ်းကြည့်နိုင်ပါတယ်ဘယ်သူမှလည်းပတ်စံပေးစရာမလိုဘူးကိုယ့်အနေကိုစိတ်ကြိုက်စမ်းလို့ရတာဖြစ်တဲ့အတွက်ကြောင့်စမ်းသက်ရေးသားပါပြင်းလို့မရပါဘူးဒီ machine တွေကုတ်တွေအလုပ်လုပ်တဲ့သဘောတရားကိုသိသွားဖို့လိုအပ်ပါတယ်အဲ့တော့ဒီသဘောတရားတွေတဖြည်းဖြည်းနဲ့သိသွားပါလိမ့်မယ်အဲ့တော့ variable scope တွေကိုကျွန်တော်တို့ကဒီ function တွေမကဘဲနဲ့ green တွေထဲမှာလည်းထည့်သုံးလို့ရတာဖြစ်ပါတယ်အဲ့ဒါလည်းသိထားဖို့လိုအပ်ပါတယ် green တွေကိုဖြစ်စေတဲ့ if တို့ while တို့ do while တို့ else တို့အဲ့ဒီဟာတွေကြားထဲမှာလည်းကျွန်တော်တို့အဲ့လိုရေးလို့ရပါတယ်ကျွန်တော်နမူနာတစ်ခုလောက်စမ်းကြည့်အောင်ဒါဆိုလို့ရှိရင်ဒီ for loop ထဲမှာရှိတဲ့ item ဘို့ဟာအပြင်ကနေပြီးတော့ခေါ်သုံးလို့ရလားမရလား for ရဲ့အပြင်ဘက်ကနေခေါ်သုံးရလားမရလားစမ်းကြည့်အောင်အဲ့တော့ i ကိုသူမသိပါဘူး okay ဒီ green ထဲမှာနောက်ထပ် variable တစ်ခုကျင်ညာမယ် integer k equal to 4အဲ့တော့ k ကို print ထုတ်လို့ရလားမရပါဘူးဒါပေမဲ့အဲ့ဒီ k ဒီ i တွေကိုဒီမှာသွား print ထုတ်ရင်တော့ထုတ်လို့ရပါတယ် i ကိုလည်း print ထုတ်လို့ရပါတယ်အဲ့ဒီသဘောတရားကိုပြောချင်တာပါဒီ block ရဲ့အစနဲ့အဆုံးမှာပဲသူ့အသက်ကရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်